ချိပြစ်ပါတယ်ပြီးတော့မောင်လေးကအခုဟိုကြံတော့ဝါတကူပေါ့နော်နွေအော့အော့ဆရကလေးလည်းထွက်ဖြစ်တာတော့အချိဖြစ်ပါတယ်ပြီးရင်မောင်လေးချူတင်းကြီးဆိုလို့ရှင်လည်းအားရင်တော့အဲ့လိုသွားပြီးလေပြစ်တာရှိပါတယ်အမေတယောက်တည်းကမွေးရင်တော့တူမှာပဲဘယ်သူမှဆိုပြီးတော့ဘယ်သူမှဆိုမောင်နှမဆိုရင်ညီမပဲဖြစ်ဖြစ်အားလုံးကတယောက်နဲ့တယောက်နည်းနည်းလေးရောဆင်နေတာပဲပြောဒါကတော့အာအနုပညာရှင်ဖြစ်လို့အော်ပူတူရဲလို့ထင်ရတယ်အပြင်မှာကိုယ့်ထက်တူရဲလူလည်းအများကြီးပဲမောင်နှမချင်းချင်းဆိုလို့ရှိရင်အများကြီးရှိပါတယ်လာပါ okay ဒီနေ့ကတော့လူနည်းနည်းလေးပဲပေါ့နော်အဲဆိုတော့ဟိုဒီ JCGV ရဲ့ design forum မှာလုပ်ဖြစ်တာပေါ့ဟုတ်ဟုတ်ဒါဆိုနည်းနည်းလေးပေါ့ပုံနှလုံးကငါတဝါးတာပဲရှိတာချစ်လိုက်ပါယော့နေလို့ကိုမရဘူးဒီကောင်မျိုးကိုနားကျင်အောင်လုပ်တယ်ကြည့်လို့လည်းမရတော့ဘူး Facebook မှာတော့အများကြီးတွေ့ရတယ်ဗောနော်ရည်ရွယ်မှုအကြောင်းလေးရေးရတယ်ပြီးတော့ review လေးလည်းတွေ့ရတော့အဲအဲ့တော့အရန်လည်းပျော်တယ်ဗောနော်ပြဒီကားလေးကိုတော်တော်များများဇလန်းလေးရောပြီးတော့ဟိုကြိုက်ကြတာတွေ့ရတဲ့အတွက်လေအဲစူးစားထားတာလည်းဒါပြိသက်တိမှန်ပြရတဲ့အတွက်အရန်ကိုပျော်ပါတယ်ဟုတ်အင်းပေါ့နော်ဟိုဘယ်သူမှဆိုကိုအလုပ်ခဲ့တဲ့ဒီနုပညာဖန်တီးမှုတစ်ခုကိုဟိုမျှော်လင့်တာတော့အများကြီးမျှော်လင့်တာပေါ့နော်ဒါကတော့ပြည်သက်ပေါ်မှာပဲမူတည်တော့အခုလိုမျိုးအာအများကြီးပေါ့မျှော်လင့်ထားတာထက်တော့ပိုပြီးအားပေးကြရတဲ့အတွက်ရန်ကိုဒါပျော်ရှင်မိပါတယ်အာအားရကျင်းနေပါရဲ့ဟိုမင်းတို့ကဒီ character တစ်ခုကိုဖန်တီးတဲ့ခါမှာဟိုအများကြီးပေါ့နော်ကိုတက်နိုင်တဲ့လောက်အစွမ်းကုန်စူးစမ်းပြီးတော့ဖန်တီးထားတော့လို့ပြန်ကြည့်ရဲ့ခါမှာလည်းအဲအားရပါတယ်ကျင်းနေပါတယ်အဲ့ဟာကြတော့အဲကားရိုက်တဲ့ဟိုပါပေါ့အချိန်ကောပြီးတော့ဒီဇန်ညွှန်းဆရတဲ့အချိန်နဲ့ character တစ်ခုဖန်တီးတော့မယ်ဆိုအဲသူရဲ့ပတ်သက်တဲ့ဒီအဝတ်စားပိုင်းဆိုင်ရာပြီးတော့ makeup ပိုင်းကောပြီး editing ပိုင်းကောဟိုပေါ့အစုံကိုအကုန်လုံးကကိုယ့်ဘက်ကနေအများကြီးပြင်ဆင်ရတယ်ပေါ့နော်ဆိုတော့ဟိုဒီဇန်ညွှန်းဆရတဲ့ရာကိုပြင်ဆင်ပြီးတော့စိတ်နှစ်ထားခဲ့တာအဲဇလန်းတွဲရိုက်နေရပြီးတော့ဒီပေါ့နော်တခြားတင်နန်းတွေပေါ့နုပညာနဲ့ပတ်သက်တဲ့တင်နန်းလေးလည်းတက်ဖြစ်နေပါတယ်အဲဂီတာတီးလို့ပေါ့နော်တခြားနုပညာပတ်သက်တဲ့ဟာမျိုးလေးလည်းတက်ဖြစ်နေပါတယ်ဟုတ်ပေါ့တီးဥဆောင်တောင်အနေနဲ့ကဇက်ကောင်မျိုးဖန်ကြီးရဲ့ခါမှာအဲ့လိုအကုန်လုံးကနုပညာနဲ့ဆက်ဆက်တဲ့ဟာတိုင်းကိုတက်တင်တယ်လို့ထင်တယ်ပေါ့နော်တက်ထားတင်တယ်အဲ့ဒါမှကိုဖန်တီးရဲ့ဇက်ကောင်တွေအကုန်လုံးအကောင်းဆုံးဟိုရာနှုန်းပြေပေါ့အာဖန်တီးလို့ရမှာโอเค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 ဒီကားလေးပြီးရင်ပေါ့နော်ဒီကားလေးကတော့အခုယုံတင်နေပြီ18နှစ်တွေကယုံတင်နေပြီပေါ့နော်အဲတော့ချက်လည်းတင်ထားအောင်ပါဆိုတော့မကြည့်ရသေးရပြိတက်တွေလည်းကြည့်ရှုဖို့ဖိတ်ခေါ်ပါတယ်ပြီးတော့အမေလာကြလို့ရှိရင်မိရဲ့အဲဟို series အစ်စ်ပေါ့နော် drama ကားလေးပေါ့အဲ့ဒါတော့ကာယံလွဲမြစ်တာဆိုရဲ series လေးအဲထွက်ဖို့ရှိရပေါ့နော်အဲ့ခါကျရင်လည်းအပစ်ပါလို့ဟုတ်ဒါတော့မောင်နှမဆိုတော့ပြိသက်တွေကတော့တွဲမြင်ပါပဲပေါ့နော်ဒါပေမဲ့လည်းဒါကလည်းသူ့ရဲ့အနုပညာဖန်တီးမှုနဲ့သူ့ရဲ့ဇာတ်ကားနဲ့သူဆိုတော့အာတခုစီကတော့ပြိသက်အဲ့လိုမျိုးကြည့်ရမှာပေါ့လေမောင်နှမဆိုတော့တွဲမြင်ပါပဲလေဟုတ်ဟုတ်အဲကြည့်ဖြစ်ပါတယ်ပြီးတော့မောင်လေးကအခုဟိုကြံတော့ဝါတကူပေါ့နော်နွေအော့အော့ဆရကလေးလည်းထွက်ဖြစ်တာတော့အကြည့်ဖြစ်ပါတယ်ပြီးရင်မောင်လေးချူတင်းကြီးဆိုလို့ရှင်လည်းအားရင်တော့အဲ့လိုသွားပြီးလေပြစ်တာရှိပါတယ်ဟုတ်အဲ့လိုလည်းမဟုတ်ပါဘူးဟိုပါပေါ့ဒီတိုင်းပဲအားရင်အဲ့လိုသွားပြီးတော့ကြည့်ပြတာပေါ့နော်ခဏပါအာမျောနေမိလဲဆိုတော့ဒါတော့သူ့ရဲ့ဟိုစူးစမ်းအထောက်မှုနဲ့လူကြောင်းနဲ့တယောက်ရဲ့ကံနေစမ်းနေရလည်းမတူဘူးဆိုတော့ပြောပရိသတ်အဲ့ပေါ့ဟိုဟိုပေါ့ကိုယ့်ရဲ့ဟိုပါပေါ့ခြားပြရဲ့ဟိုဇက်ကားတွေပေါ့လည်းမကြည့်ရပေါ့နော်အဲ့တော့ဒါတော့ဟိုတော်တော်ကြောက်လို့ပြောလို့တော့မရဘူးပေါ့လေအမေတယောက်တည်းကမွေးရင်တော့တူမှာပဲဘယ်သူမှဆိုပြီးတော့ဘယ်သူမှဆိုမောင်နှမဆိုရင်ညီမပဲဖြစ်ဖြစ်အားလုံးကတယောက်နဲ့တယောက်နည်းနည်းလေးရောဆင်နေတာပဲပြောဒါကတော့အာအနုပညာရှင်ဖြစ်လို့အော်ပူတူရဲလို့ထင်ရတယ်အပြင်မှာ
့ကိုယ့်ထက်တူတဲ့လူလည်းအများကြီးပေါင်တယ်မှချင်းချင်းဆိုလို့ရှိရင်အများကြီးရှိပါတယ်လှုပ်ဖြစ်ပါတယ်အခုလည်းပေါ့အဲ့လိုပေါ့ကြောင်းဝင်ကြောင်းတယ်လို့ပေါ့နော်အဲ့လိုလေးရောအမြဲတမ်းတော့လှုပ်ဖြစ်တာမျိုးတော့မဟုတ်ပါဘူးမင်းတစ်ခါလေကြာလို့ရှိရင်လည်းအဲ့လိုလှုပ်ဖြစ်ပါတယ်ဟုတ်ခက်ခဲလို့တော့လည်းအဲ့လိုတော့မရှိဘူးပေါ့ဒီကာလမှာတော့ rain ဘာလို့မဆိုတော့မိသားစု rain ဟိုတဦးတယောက်ချင်းစီမှာခက်ခဲရတော့ရှိရဲ့ချပြလို့ရှိရင်တော့ပြီးမှာမဟုတ်တော့ဘူးလीเนาะဆိုတော့ကို rain အဲ့လိုမျိုးပေါ့ဟိုပြပြွှေွှင်နေရဆိုတာချက်ပေါ့ကိုအမြဲနဲ့ကိုမအားလက်အောင်နေရပေါ့เนาะမအားလက်အောင်ဆိုတော့အဲ့လိုတင်းနန်းနေပဲတက်ဖြစ်တာပဲဖြစ်ဖြစ်စာဖတ်တာပဲဖြစ်ဖြစ်ဒီခုခုကိုလေးလာနေလို့ရှိရင်ကိုရခက်ခဲရရောစိတ်ငစ်စရာရရောမေ့နေရပေါ့เนาะအဲ့တော့မင်းအခက်ခဲဆိုတာချက်ကိုပဲ strong ဖြစ်အောင်နေပါအဲ့လိုမျိုးပေါ့လေပကြီဆွဲတာပဲဖြစ်ဖြစ်ဂီတတီးတာပဲဖြစ်ဖြစ်အဲ့လိုပဲဖြတ်တန်းဖြစ်တယ်ပေါ့နော်အခက်ခဲကြီးကြီးမားမားရယ်လို့အဲ့လိုစိတ်ထဲမှာအများကြီးမထားထားဘူးတခုခုခက်ခဲဆိုတာတစ်ချိန်ချိန်မှာပြန်ကြည့်လိုက်လို့ကျတသိလေးပဲဖြစ်မှာပဲဆိုတော့တိတ်ပြီးစိတ်ထဲမှာမထားပါဘူးဟုတ်တယ်မင်းမညာရှင်တောင်းနေတဲ့ဇက်ကောင်တစ်ခုဖန်တီးမယ်ဆိုလို့ရှိရင်စိတ်ကိုဟိုဒီတိုင်းအယိုးရှင်းဆုံးထားတော့အကောင်းဆုံးပဲပေါ့နော်အဲ့ဒါမှဒီဇက်ကောင်တစ်ခုကကိုဟိုတေးဥဆောင်မယ်ဆိုရင်အဲ့ဒီဇက်ကောင်အပြင်ပြင်ဖြစ်မှာပေါ့နော်ခုမှဆင်းရဲစရာကြီးပျော်ရွှင်စရာကြီးကရှိနေတဲ့ချိန်မျိုးဆိုလို့ရှိရင်ဇက်ကောင်အပြည့်ဝမခံစားနိုင်ဘူးပေါ့အဲ့တော့ဟိုအမြဲတော့စိတ်ကိုဟိုတည်ငြိမ်အောင်ပြီးတော့ဒီဇက်ကောင်မှာမူအပြည့်တွင်းနိုင်အောင်တော့အဲ့လိုတော့စူးစမ်းနေရပါပဲဒါပေမဲ့လိုအပ်ချက်တွေဆိုတော့ rain မှာတော့ရှိရပါပေါ့လေတော့အနည်းမညာရှင်တွေကတော့ကိုယ်ပေါ်ကန်လန်းလာတဲ့အလုပ်တွေပေါ်မှာတော့ကိုနဲ့လိုက်ဖက်တဲ့အရာမျိုးတွေဆိုရင်တော့ဖိစစ်ပြီးတော့လက်ခံပစ်သွားမှာပေါ့နော်ဆိုတော့series တွေပဲဖြစ်ဖြစ်ရုပ်ရှင်တွေပဲဖြစ်ဖြစ်ဆက်ပြီးတော့အလုပ်ရိုက်သားဖို့တော့ရှိပါတယ်လာပြီဟုတ်ကဲ့ပါမိကိုအပေးရဲ့ပရိသတ်တယောက်ချီးစီတိုင်းအောင်လေကျေးဇူးအများကြီးတင်ပါတယ်လို့အခုဒီကတက်တက်ပေါ့နော်မြန်မာနှစ်တက်ကူမှလည်းပရိသတ်တွေအားလုံးစိတ်ချမ်းသာညီကိုကြီးချမ်းသာခြင်းနဲ့ပြီးတော့ဘေးအန္တရာယ်လည်းကင်းရှင်းကြပါစေလို့မြေဆုတောင်းပေးပါတယ်ပြီးတော့ရည်ရွယ်မှုကားလေးကဒီနေ့စံတက်နေ့မှာစပြီးတော့တင်နေရဖြစ်တဲ့အတွက်ပရိသတ်တွေအနေနဲ့ဒါရောက်အားပေးဖို့လည်းဖိတ်ခေါ်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါ